မင်္ဂလာပါရှင်ကီနီပီရှိဝင်းလန့်ခေါင်ဖျားဒေတာတွေမှာစေဝါလိုအပ်ချက်တွေနဲ့ကျန်းမာရေးဆောင်ရှောက်မှုအခက်အခဲတွေကြုံတွေ့နေရပါတယ်စမှုထမ်းဆောင်ဖို့ပတ်စံပေးထားတဲ့တူတွေအတွက်လူအစားထိုးဖို့အပြစ်မဲ့ပြည်သူတွေကိုစစ်ကောင်စီကစစ်ကြောရေးမှာဖမ်းဆီးထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အိန္ဒိယမြန်မာကိုယ်စားလှယ်ဖြစ်သူဆလိုင်းအိုက်ဇက်ခင်ကလက်အောက်ဝတ်ထမ်းအမျိုးသမီးကိုလင်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုအမြန်ဆုံးအရေးယူပေးဖို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေက NUG ကိုတောင်းဆိုလိုက်ပါတယ်မိုးရွာဒီကာလရောက်လာပြီဖြစ်တာကြောင့် KNPC ရှိဝေးလံခေါင်ဖျားဒေတာတွေမှာစေဝါလိုအပ်ချက်တွေနဲ့ကျန်းမာရေးဆောင်ရှားမှုအခက်အခဲတွေကြုံတွေ့နေရတယ်လို့ဒေတာခန့်တွေနဲ့ကျမရေးဆောင်ရှောက်မှုပေးနေတဲ့ဝန်ထမ်းတွေကပြောပါရယ်ကြီးဝချင်းဆက်တွေ့ထားတဲ့လမ်းတွေဟာမြေတားလမ်းတွေတာဖြစ်ပြီးကျမရေးဆောင်ရှောက်မှုပေးဖို့တွားရောက်ကွင်းစင်ရမှာလမ်းလျှောက်ကွင်းစင်ရတဲ့အတွက်လဲခက်ခဲပင်ပန်းမှုများစွာကြုံတွေ့နေရတယ်လို့ KNP ဝေးလံခေါင်ဖျားဒေတာဖြစ်တဲ့ဖရူဆိုမြို့နယ်အနောက်ဘက်ထူးချောင်းဒေတာမှာစစ်ဆောင်ရင်စေတနာဝန်ထမ်းလုပ်ကင်နေတဲ့ CDM သူနာပြုဆရာမတစ်ယောက်ကဆိုပါရယ်လမ်းပတ်ဆက်တွေ့အပြင်ကျေးရွာလူထုတွေအတွက်လိုအပ်တဲ့အခြေခံစေဝါတွေရရှိဖို့လဲအလွန်ခက်ခဲနေတယ်လို့ CDM သူနာပြုဆရာမကဆိုပါတယ်။ဒါအပြင် KNP ထဲကလူဦးရေထောက်ဝခန့်ဆစ်ဆောင်နေကြရတဲ့ဒီမိုးဆိုမြို့နယ်အနောက်ဘက်ခြမ်းရှိဆစ်ဆောင်စခန်းကအကြောင်းတွေမှာလဲအခြေခံစေဝါနဲ့ကျောင်းကျမရေးအသိပညာပေးတဲ့ကိစ္စရက်တွေမှာလိုအပ်ချက်တွေရှိနေတယ်လို့ဆစ်ဆောင် CDM ကျောင်းဆရာတယောက်ကပြောပါတယ်။စမှုထမ်းဆောင်ဖို့ပတ်စံပေးထားတဲ့တူတွေအတွက်လူအစားထိုးဖို့အပြစ်မဲ့ပြည်သူတွေကိုစစ်ကောင်စီကစစ်ကြောရေးမှာဖမ်းဆီးထားတယ်လို့သိရပါဗျ။အမိစရင်ချန်လက်ထားတဲ့နေရာတွေမှာအစားထိုးထက်တွင်ဖို့အတွက်အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးပြီးရန်ကုန်တိုင်းလိုင်မြို့နယ်တိရိမင်္ဂလာဇေအနီးရှိအမတ်တစ်စစ်ကြောရေးနဲ့တဲခိုရိတ်တာထဲမှာဖမ်းဆီးထိန်းသိမ်းထားတယ်လို့အမိမဖော်လို့တဲ့ဌာနဆိုင်ရာဝန်ထမ်းတယောက်ကပြောပါဗျ။ရန်ကုန်တိုင်းထဲကမြို့နယ်အများစုမှာစစ်မှုမထမ်းလို့တဲ့အတွက်ငွေပေးပြီးအမိစရင်ချန်လက်မှုတွေလှုပ်ဆောင်နေတယ်လို့ဆိုကြပါဗျ။ဖမ်းဆီးခံရတဲ့သူတွေဟာဒလားနဲ့ကုန်းမှုမြို့နယ်တွေကလူငယ်အများစုဖြစ်ပြီးလမ်းမတွေပေါ်မှာမပုံတင်စစ်ဆေးတာနဲ့တန်တရားရှိသူတွေအဖြစ်တတ်မှတ်ကဖမ်းဆီးခံရတဲ့သူတွေဖြစ်တယ်လို့ပြောပါဗျ။ဖမ်းဆီးခံရတဲ့သူတွေကိုနှစ်နှစ်တာဝန်ထမ်းဆောင်ရမယ်လို့ခံဝန်လက်မှတ်ထိုးခိုင်းပြီးတော်ဝမထမ်းဆောင်ရင်မီတာစုဝင်တွေကိုအန်ဒီရပြုတ်မယ်လို့ဆိုပြီးချိန်ချောက်ထားတယ်လို့ဆိုပါရယ်။ဖန်စီခံထားရတဲ့တူတွေကိုစစ်ကြောရေးကတစင့်တင်တန်းပို့ချမဲ့နေရာတွေကိုပို့ဆောင်သွားမယ်လို့စစ်ကောင်စီနဲ့နီးစပ်တူတွေကပြောပါရယ်။ဖန်စီခံထားရတဲ့တူတွေစစ်ကြောရေးကနေမထွက်ပြေးအောင်လဲဌာနဆိုင်ရာတွေကအမျိုးသားဝန်ထမ်းတွေကတပတ်အလဲကျတွားရောက်စောင့်ကြည့်ရတယ်လို့ဝန်ထမ်းတယောက်ကဆိုပါရယ်။ဖန်စီထားတဲ့တူတွေကိုတပတ်ကြာပြီးနောက်တင်တန်းပို့ချဖို့အတွက်ဗဟိုဝန်ထမ်းတက္ကသိုလ်ဖောင်ကြီးအနည်းရှိစစ်ကြောရေးတစ်ခုကိုအပြီးပို့ဆောင်သွားမယ်လို့တည်ရပါဗျ။တိုက်ပွဲသတင်းတွေထဲမှာတော့ရှမ်းပြည်မြောက်ပိုင်းမှာဇွန်လကုန်ပိုင်းကစတင်လိုက်တဲ့2029ဒုတိယပိုင်းစစ်စင်ရေးမှာတိုက်ပွဲတွေပြင်းထန်နေပြီးမြို့တချို့နဲ့စခန်းအတော်များများကိုညီနောင်မဟာမိတ်အဖွဲ့တွေကသိမ်းပိုက်လိုက်ပါဗျ။ကိုကန်တက် MNDAA နဲ့ညီနောင်မဟာမိတ်တပ်ဖွဲ့တွေကအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရှိရာလာရှိုမြို့ထိုးစစ်ကိုစတင်ခဲ့ပြီးရက်ပိုင်းအတွင်းမှာတော့လာရှိုမြို့အဆက်မှာတိုက်ပွဲတွေဖြစ်ပွားနေပြီဖြစ်ပါတယ်။တစ်ဆက်ထဲမှာပဲမန္တလေးတိုင်းအတွင်းမှာလည်းညီနောင်မဟာမိတ်တွေနဲ့အတူ PDF တပ်ဖွဲ့တွေဒေသခံပကဖတွေကတိုက်ပွဲတွေပေါ်ဆောင်နေပါတယ်။တအောင်းတက် TNR နဲ့ PDF တပ်ဖွဲ့တွေဟာမိုးကုံမြို့အနောက်ပိုင်းကိုတင်းယူထားလိုက်နိုင်ပြီးအရှေ့ပိုင်းမှာတိုက်ပွဲတွေဆက်ဖြစ်နေပါတယ်။မန္တလေးတိုင်းမတရားနဲ့စင့်ကူမြို့နယ်တွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေပြီးအရေးပါတဲ့စခန်းတချို့ကို PDF တပ်ဖွဲ့တွေကတင်းယူလိုက်နိုင်ခဲ့ပါတယ်။တချိန်ထဲမှာပဲရခိုင်မြောက်ပိုင်းနဲ့တောင်ပိုင်းကတန်တွဲမြို့နယ်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ KNB လွှဲကော်မှာတော့စစ်ကောင်စီကအုတ်ချုပ်ရေးပြန်ချဖို့စူးစမ်းနေပြီးမြို့တွင်းမှာပဲတိုက်ပွဲတွေပြန်ဖြစ်နေပါဗျ။ကရင်ပြည်နယ်မှာလည်းမြဝတီကိုပြန်လည်ဆုံးမဖို့ထိုးစစ်ဆင်လာတဲ့စစ်ကောင်စီရဲ့အောင်စေရစစ်ကြောင်းနဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေအကြတိုက်ပွဲတွေဆက်လက်ပြင်းထန်နေပါဗျ။တဆက်ထဲမှာပဲတနင်္သာရီတိုင်းမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတဝဲထီခီလမ်းမှာအဆက်အသွယ်တွေပြတ်တောက်နေပါဗျ။
ရခိုင်ပြည်နယ်ထဲကစစ်ရေးပြိပခအခြေအနေတွေကြောင့်တီးနှံတွေကိုဝယ်ယူမဲ့သူမရှိတဲ့အတွက်တောင်တူတွေအခက်တွေ့နေကြရပါတယ်။စစ်ရေးအခြေအနေတွေကြောင့်စိုက်ပျိုးရေးကိုအလေးမထားနိုင်ပဲပြည်သူအများစုဟာဆစ်ဆောင်နေရတဲ့အတွက်ယာတီပေါ်တီးနှံတွေအထွတ်အထိပ်ကျဆင်းကစိုက်ပျိုးရေးလုပ်ငန်းတွေများစွာထိခိုက်ခဲ့ရတယ်လို့တောင်တူတွေကပြောပါတယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေအပြင်ပြီးခဲ့တဲ့2022ခုနှစ်မေလ14ရက်နေ့ကရခိုင်ပြည်ထဲကိုတိုက်ခိုက်ခဲ့တဲ့မောခမုံတိုင်းကြောင့်လည်းစိုက်ပျိုးရေးလုပ်ငန်းတွေဆက်လက်မလုပ်ကိုင်နိုင်ခဲ့ကြဘူးလို့မြောက်ဦးဒေသခံတွေကဆိုကြပါတယ်။ဒါအပြင်ဒီဇယ်စီးဆင်းနဲ့လမ်းပန်းဆက်တွေရေးစရိတ်ကြီးမြင့်မှုတွေကြောင့်လည်းကုန်တွေရောင်းဝယ်ရေးကိုယာယီရပ်နှားထားရတယ်လို့မြောက်ဦးမျိုးကယာတီပေါ်တင်းနဲ့ဝယ်ယူရောင်းချသူတွေကပြောပါတယ်။မြောက်ဦးမျိုးနဲ့လင်းမျိုးချောင်းဒေသဟာရခိုင်ပြည်နယ်ထဲကအခြားဒေသတွေထက်စိုက်ပျိုးရေးကိုအဓိကလုပ်ကိုင်တဲ့ဒေသဖြစ်ပါတယ်။သတင်းမီဒီယာဓမ္မတွေကိုရာဇဝတ်တားလို့သဘောထားပြီးဖန်ဆီးထောင်ချနေတဲ့လောက်ရက်ကိုရှုံချကြောင်းနဲ့ဖန်ဆီးခံထားရတဲ့သတင်းမီဒီယာဓမ္မတွေကိုပြန်လွှတ်ပေးဖို့နိုင်ငံတကာမြန်မာသတင်း BNI နဲ့လွတ်လပ်တော်မြန်မာသတင်းမီဒီယာကောင်စီ IPCM တို့ကတောင်းဆိုလိုက်ပါတယ်။သတင်းအပြည့်စုံကိုစမားရတင်ဆက်ပေးထားပါတယ်။စစ်ကောင်စီတပ်က Development Media Group DMG သတင်းဌာနကသတင်းထောက်နဲ့ရုံးဝတ်ထမ်းတွေကိုနှိရှိထောက်တဲ့ချမှတ်ခဲ့တဲ့အပေါ် BNI နဲ့ IPCM တို့ကအခုလိုထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ် DMG သတင်းထောက်တွေကိုသတင်းမီဒီယာပုံမှန်နဲ့လည်းတရားစွဲတာမဟုတ်ပြတကယ်တော့အကြမ်းဖက်ဥပဒေပေါ့နော်52ကာဒီနဲ့စွဲတာရဲ့တကယ်လို့သတင်းထောက်တွေရဲ့သတင်းထောက်အလုပ်ကိုလုပ်တာဟိုဘာဘလို့ပုံမှန်နဲ့မှတကယ်ဖန်စီအရေးယူပိုင်ခွင့်မရှိပါဘူးအဲ့ဒါကိုကျွန်တော်တို့ကအဓိကရှုတ်ချတာပါမီဒီယာသမားမီဒီယာလုပ်ငန်းလုပ်တာဘာဥပဒေမှချိုးဖောက်မှုမရှိပါဘူးသူတို့စစ်ကောင်စီအောက်ကအဲ့မတိုင်ခင်2008ဥပဒေတမ်းမှာတော့မှသတင်းမီဒီယာဥပဒေတမ်းမှာမီဒီယာသမားများဟာလွတ်လပ်စွာသတင်းရယူခွင့်ရှိပါတယ်ဆိုတဲ့ဟာကပါတာပြီးသားပေါ့နော်အဲ့ဒါတွေကြောင့်မလို့ကျွန်တော်တို့သတင်းမီဒီယာကောင်စီနေနဲ့ဟိုသတင်းမီဒီယာတွေကိုယ့်အလုပ်ကိုလုပ်တာကိုဘလို့ပုံမှန်ပဲတက်ပြီးတော့ဖမ်းမှန်ကျွန်တော်တို့လည်းလက်မခံနိုင်ပါဘူးခင်ဗျစစ်ကောင်စီဟာအပြစ်မဲ့တည်သမားတွေအပါအဝင်အယက်သားတွေကိုဖမ်းဆီးတပ်ဖြတ်တာမတရားဥပဒေတွေနဲ့ဖမ်းဆီးထောက်ချတာတွေကိုကျူးလွန်တာဟာသတင်းမီဒီယာလူလက်ခွင့်နဲ့လူအခွင့်အရေးကိုချိုးဖောက်တာလို့ IPCM ရဲ့ဇူလိုင်လ2ရက်နေ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်စစ်ကောင်စီကတည်သမားတွေကိုအမျိုးမျိုးချိန်ချောက်ဖမ်းဆီးထောက်ချမှုတွေအပြင်လူထုဖက်ကလည်းတည်ရယူတိပိုက်ခွင့်မရှိအောင်ညီမျိုးစုံနဲ့ပိတ်ပိနေတဲ့အတွက်ရှုတ်ချကြောင်းနိုင်ငံတကာမြန်မာတည် BNI ရဲ့မီဒီယာဖွံ့ဖြိုးရေးကော်မတီဥက္ကဋ္ဌအာမီကပြောပါတယ်တည်နှောက်တွေကရာဇဝတ်မှုတွေကျူးလွန်နေတဲ့ဇက်တိုက်ကျူးလွန်နေတဲ့ဒီစစ်ကောင်စီတပ်ရဲ့လုံဆောင်နေတဲ့ဟာတွေကိုကျမတို့ကဖော်ထုတ်တယ်ဆိုတော့ဒီမှာရာဇဝတ်သားမဟုတ်တဲ့ကျမတို့ကိုရာဇဝတ်မှုကျူးလွန်နေတဲ့စစ်တပ်ကအခုလိုမျိုးပြစ်ဒဏ်ချမှတ်တာဟာဆိုလို့ရှိရင်ဒါကဒါကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါကကျမတို့ပြည်သူတွေစီကိုတည်င်းပေးတဲ့အခါမှာပြည်သူတွေဘက်ကနေတည်င်းရယူပိုင်ခွင့်တိပိုင်ခွင့်တွေကိုမရှိအောင်ညီမျိုးစုံနဲ့ပိတ်ပင်နေတဲ့ဟာမျိုးလို့ပြောလို့ရတယ်ကျမတို့အရေးအောင်လုပ်တာတွေဖြစ်တဲ့အတွက်ကျမတို့ဒါကိုပြပြသားသားဆန့်ကျင်နေနိုင်ငံတကာမြန်မာတည်င်းမီဒီယာ BNI အနေနဲ့ DMG တည်င်းဌာနကတည်င်းထောက်နဲ့ရုံးဝန်ထမ်းတယောက်ကိုစစ်ကောက်စီကအလုတ်ကျန်တဲ့နှိရှိထောက်တဲ့ချမှတ်မှုကိုကန့်ကွက်ရှုတ်ချပြီးရခိုင်ပြည်သားမကတနိုင်ငံလုံးမှာတည်င်းလူလက်ခွေပိတ်ပင်မှုတည်င်းသမားတွေအပေါ်ဖိနှိပ်မှုတွေကိုအမြန်ဆုံးရက်သက်ဖို့နဲ့ဖန်ဆီးထားတဲ့တည်င်းသမားတွေအားလုံးပြန်လွတ်ပြေးဖို့တောင်းဆိုတယ်လို့ဇူလိုင်လ3ရက်နေ့မှာထုတ်ပြန်ကြေညာထားပါတယ်နိုင်ငံတကာမြမတည်င်း BNI အဖွဲ့ဝင်တဖွဲ့ဖြစ်တဲ့ DMG ရဲ့တည်င်းထောက်ကူထက်အောင်ကို2023ခုနှစ်အောက်တိုဘာလ29ရက်နေ့မှာစစ်သွေးမျိုးဝင်ကဘာကွင်းမှာပြုလုပ်တဲ့တည်င်းကျူလာပြင်းနဲ့ဆုံးဆန်စိန်လောင်းပွဲမှာဓာတ်ပုံရိုက်နေတုန်းစစ်ကောက်စီကဖမ်းဆီးခဲ့ပါတယ်ဒါအပြင် DMG ရုံးကိုလည်းဝင်ရောက်စီးနင်းခဲ့ပြီးရုံးဝထံကိုစိုးဝင်းအောင်ကိုထက်မှန်ဖမ်းဆီးခဲ့ပါတယ်သူတို့ရဲ့တည်င်းအဲလူခွေရှုဖောက်မှုတွေကိုကျွန်တော်တို့ကကိုငွေကွက်ကကျွန်တော်တို့ကဖော်ပြတဲ့ဟာရှိတယ်အဲနောက်တစ်ခုကကျွန်တော်တို့လုပ်တဲ့ဟာကဒီမြန်မာလိုတစ်ခုနေမှောက်ဖို့အင်္ဂလိပ်လိုလုပ်တဲ့ခါကျတော့ဟိုထိရောက်မှုကပိုပြီးတော့ရှိတယ်ကျွန်တော်တို့ဟိုနိုင်ငံတကာတည်င်းမီဒီယာစုလည်းကျွန်တော်တို့စီကတစင်ရောက်တာပေါ့နော်အဲကြောင့်မို့လို့ကျွန်တော်တို့ကမျက်မှုကျွန်းနေတာလို့ကျွန်တော်တို့မြင်ပါတယ်ဖန်စီခံထားရတဲ့ DMG တည်င်းထောက်ကိုထက်အောင်နဲ့ရုံးဝထံကိုစိုးဝင်းအောင်တို့ကိုစစ်ကောင်စီကဇွန်လ28ရက်နေ့မှာအလုတ်ကျန်းတဲ့ထောက်တဲ့၅နှစ်စီချမှတ်လိုက်ပါတယ်။အ
အမျိုးရညညရဲ့အစိုးရအန်ယူဂျီရဲ့အိန္ဒိယမြန်မာကိုယ်စားလှယ်ဖြစ်သူဆလိုင်းအိုင်ဇက်ခင်ကလက်အဝန်ထမ်းအမျိုးသမီးကိုလင်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုအမြန်ဆုံးအရေးယူပေးဖို့အမျိုးသမီးအရေးတက်ကြွလှုပ်ရှားသူတွေကအန်ယူဂျီကိုတောင်းဆိုလိုက်ပါတယ်ဒီတဲ့င်းကိုတော့ကွန်ပျူတာကတင်ဆက်ပေးထားပါတယ်အမျိုးသမီးတွေရဲ့ဘဝလုံခြုံရေးကိုချိတ်ချောက်နေတဲ့လင်ပိုင်းဆိုင်ရာထိပါနှောက်ယှက်တဲ့ဖြစ်စဉ်တွေကိုဖြစ်ပေးရေးယူမှုမလုပ်ဆောင်ပဲကင်းလွတ်ခွင့်ပေးနိုင်မယ်ဆိုရင်ကောင်းမွန်တဲ့လူတိုင်ဝမ်တရက်ကိုတည်ဆောက်နိုင်မှာမဟုတ်ဘူးလို့မြို့သမီးရေးတက်ကြလှုပ်ရှားသူတွေကပြောပါတယ်စစ်တပ်ကိုတော်လာနေတယ်အကျံဖက်စစ်တပ်ကိုတော်လာနေရင်းနဲ့တော်လာနေတဲ့နေဖက်စီးတွေကိုတိုင်ကအဲ့လိုလုံနေတယ်ဆိုလို့ချင်းတော့ကျွန်တော်တို့တကယ်မျော်မှန်းတဲ့လူပေါင်းတဲ့တရက်ပေါ့နော်တကယ်ကိုငင်းချမ်းပြီးတော့တရားမဲ့တတ်တဲ့လူဖက်စီးတကူတခုကိုမဖော်ဆောင်နိုင်မှာတော့ကျွန်တော်တို့စိုးရိမ်နေပြောလို့ချင်းဒီလိုပဲသွားနေမယ်ဆိုလို့ချင်းတော့တေးချတယ်ပေါ့နော်ဟိုဟာပြည်ထောင်ပေးရှဲနေမှာကင်းလို့ခွင့်ပေးနေဆိုလို့ချင်းတော့မျိုးသမီးတွေကဘဝအကမလုံခြုံနေဘူးဆိုလို့ရှိရင်ဒီတကယ်ကိုငင်းချမ်းပြီးတော့တရားမဲ့တတ်တဲ့လူဖက်စီးတရားဆိုတာလည်းပေါ်လာမှာမဟုတ်ဘူးပေါ့လေမြူတန်ညညရဲ့အစိုးရ NUG ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအိန္ဒိယကိုယ်စားလှယ်ရုံးရဲ့ကိုယ်စားလှယ်ကလက်အောက်ဝန်ထမ်းအမျိုးသမီးကိုလေပိုင်းဆိုင်ရာထိပါနှောက်ရှက်ခဲ့တယ်လို့မြူတမီရေးတက်ကြွလှုပ်ရှားသူတွေကကြကြပြပြထောက်ပြပြောဆိုခဲ့ပြီးနောက်ဌာနသွင်းစုံစမ်းစစ်ဆေးအရေးယူဆောင်ရွက်မှုတွေလုပ်နေတယ်လို့မြူတန်ညညရဲ့အစိုးရ NUG နိုင်ငံခြားရေးဝန်ကြီးဌာနကဇွန်လ25ရက်နေ့မှာပြန်လည်အသိပေးထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးအမျိုးသမီးရေးတက်ကြွလှုပ်ရှားသူတွေကကြိုဆိုလိုက်ပြီး NUG အနေနဲ့အပြောနဲ့တင်မဟုတ်ပဲလက်တွေ့အရေးယူဆောင်ရွက်ဖို့လိုအပ်တယ်လို့အမျိုးသမီးရေးတက်ကြွလှုပ်ရှားသူမမီငယ်ကပြောပါတယ်လူပြလို့ကောင်းအောင်ပဲဒါကျမတို့ကဘယ်မှုရှိတယ်ဘာမှုရှိတယ်ကျမတို့ပြောတဲ့ဒီဟာကတိတ်ပြီးမှအကျိုးမရှိဘူးပေါ့နော်အဲ့ဒါထက်ကျမတို့ရှိတဲ့မှုတွေကိုဒါကျမတို့တကယ်လိုက်နာတင်တုံးဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီဟာတွေဟာကျမတို့အတွက်အချင်းချင်းချင်းမှလူကြည့်မှုတွေရောနေစေတဲ့အချင်းချင်းမှအဆင်မပြေမှုတွေပေါ့နော်ပုံမှုကြီးမှကျမတို့ရဲ့ဈာမှပုံကြီးမှအကွဲတွေပုံများစေတယ်ဒါအပြင်နှစ်နာသူအတွက်မှန်တရားရရှိဖို့တက်ဆိုင်တဲ့အဖွဲ့အစည်းတွေအနေနဲ့ပွင့်ပွင့်လင်းလင်းမှန်မှန်ကန်ကန်ဆောင်ရွက်သွားဖို့လိုအပ်တယ်လို့မမီငယ်ကဆက်ပြောပါရယ်ဒီကအာနာရှိတဲ့ဒီကသူတို့ရဲ့အာနာကိုအလုံးတုံးစားလုပ်ပြီးမှခုနကအားမြဲတဲ့သူကိုကျမတို့ကလေဘင်ပိုက်ဆံရာအမြင့်ထုံမှုတွေပြီးလို့ရှိရင်ဒီအာနာကိုအလုံးတုံးစားမှုတွေဒါကျမတို့တွေ့ရတယ်ပေါ့နော်အမီဒီယာတလကောင်ဝန်ကြီးဌာနတွေတလကောင်ပေါ့နော်ဒါကျမတို့အမှန်မှန်ကန်ရက်ဖို့လိုတယ်မဟုတ်ဘူးဆိုရင်ဒီဟာရည်ဒီကျမတို့ရဲ့တုံ့ပြန်ကြီးအတွက်အမတန်ကိုမျက်နှာစီရအရာဖြစ်သွားနိုင်တယ်အဲ့ဒါကြောင့်ကျမတို့အခုဒီအမှုတော်ကောင်ပေါ့နော်တခြားအမှုတွေလည်းဒါကျမတို့တကယ်ပုံမြင့်တာဆိုရင်မှန်မှန်ကန်ကျမတို့အမှန်တရားကိုရင်ရဲဖို့လိုတယ်ဆလိုင်းအဆက်ခေရဲ့လိမ္မာထုတ်တဲ့အမှုအဖြစ်မှပေါ်ပေါက်ရင်းနဲ့တရားမျှတမှုရရှိတဲ့အထိဆက်လက်သွန်းအားပေးလှုပ်ဆောင်သွားမယ်လို့အမျိုးသမီးရေးတက်ကြွလှုပ်ရှားသူတွေကပြောပါတယ်ကျွလွန်ခံရသူအမျိုးသမီးဟာ NUG ရဲ့အိန္ဒိယနိုင်ငံမြန်မာကိုယ်စားလှယ်ရုံးမှာအသွင်ရမှုအဖြစ်2023ဧပြီလကစတင်ခန့်အပ်ခံရပြီးနောက်ဆယ်လတာဝန်ထမ်းဆောင်ခဲ့တယ်လို့ဆိုပါရယ်တာဝန်ထမ်းဆောင်နေချိန်ကာလအတွင်းအထက်လူကြီးဖြစ်သူဆလိုင်းအိုင်ဇက်ခင်ကလင်ပိုင်းဆိုင်ရာအကြံဖက်အမြတ်ထုတ်မှုတွေလုပ်ခဲ့တဲ့အတွက်အရေးယူဆောင်ရွက်ပေးဖို့ NUG နိုင်ငံခြားရေးဝန်ကြီးဌာနကိုတိုင်ကြားခဲ့တာဖြစ်ပါရယ်တစ်ဖက်မှာတော့ဆလိုင်းအိုင်ဇက်ခင်နဲ့မေဇီမာတင်းဌာနတို့ဇွန်လ25ရက်နေ့ကအင်တာဗျူးမှာဆလိုင်းအိုင်ဇက်ခင်ကသူ့ရဲ့လက်အောက်ဝန်ထမ်းတွေကိုမိသားစုလိုမျိုးဆက်ဆံခဲ့တာဖြစ်ပြီးလင်ပတ်ဆိုင်ရာအကြပ်ဖက်အမြတ်ထုံမှုလှုပ်ဆောင်တာမရှိခဲ့ဘူးလို့ဖြေကြားထားပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်